ခဲနေရောတော့ is a car studio one ကစားစတူဒီယိုလိုပါပို့တိုင်းဖဖော်ရရလာပို့တိုင်းဘာမှာဟောနိုင်လာအမေရိကန်ဖော်ရကခုနတော့မြန်ဆာလာစတူဒီယိုမှာမတ်ထုပ်လားစတူဒီယိုဘာမှာမတ်ထုပ်လားတော့မာလာကြတော့ညမြောမာလာတဲ့နေမြ6000တန်ပဲခက်ခဲမာ6000မတ်ထုပ်လားကွာခချူညာမေအမေရေးမာတာပါကရဘဘမလိုက်နေပေါ့မာလာရေဖို့ဘာမှာစတူဒီယိုလောမတ်ဘောမှာရေရတဲ့ဆိုင်ရနော်ဘလော့ဒ်ရဲ့ဆိုင်ရခတိတိရဘလော့ကနော်ဒုကနာလာပါမောခဲနေโอเคတက်ဆူရနော်တပ်လို့တဖို့ကွာတယ်ဆူကနာပါမောကဲရချိုးကဲလာတာကောမီတဲ့အပူဗာနေမာကြီးယာလာတာပီတာမာအပူပါလေရီတောကလာတာလက်တာကေအခါလာတာအတော်အခါလာတာကောမီဗာနေမာကြီးယာတော်ပနေမာကြီးကဝဲဗာနေမာကြီးကတားဤတကားစားပေနော်မာ